အစင်းရောင်မြစ်တို့တန်းချင်းစင်းလူပြကောက်တော်မြင်မြန်းမှအယံမထွက်တဲ့ကြောက်တုံးတစ်ခုကိုတွေ့တော့အခါငါနှလုံးသားကိုသတိရပါလေဒါရီချာကိုယူရင်းမဲ့ထားခဲ့တဲ့ငမိတ်ဆွေရဲ့ကြပြအပိုင်းစအခုတော့မင်းအတွက် ငါရင်ယွင့်ချက်ဖြစ်ခဲ့ရပြီသူကြောဘော်ကစီစဉ်သွားတဲ့ရေအလင်းအတိုင်းဟာသူ့မျက်ရည်ရေပါပဲလို့အတိတ်ပဲဖွဆူခဲ့လျင်တို့မြစ်တမြစ်ဆိုတာကျင်းစာတင့်တဲ့နေ့တွေကိုပဲသူပျော်ရွှင်နိုင်မယ်အာနာဇီယမလိုပါဘူးကွယ် မင်းလှော်ခတ်ဖူးခဲ့တဲ့ငါနှလုံးသားရာဇဝင်မြင့်ကျင်းတလျှောက်အငွေ့ပြန်မှုတွေနဲ့တွေးချောက်ခဲ့ပြီမဟုတ်လားအချီအနီတောင်တန်းကြီးစီအထီးထီးထွက်သွားရတဲ့အခါငါဖြည့်သိမ့်နိုင်စရာတစုံတရာမင်းစီကပါခဲ့ပြီမှုအားနာစရာမလိုပါဘူးကွယ်ဒုနည်းရောက် ဘာရန်ရဲ့ကလေးဝေပြီးလူသူရှင်းနဲ့ကပေးဆိုင်ကလေးတစ်ခုမှထိုင်ပြီးဟောရီလိုမေလရဲ့နင်းလေခင်မှာပေါ့လူလွတ်နေတဲ့တန်လက်တွေကိုငေးကြည့်ရင်တိတ်ဆိတ်စကားမဲ့ညီသက်စွာနာရီတွေလောင်ချမ်းခေရငှက်မှာ တစုံတရာအခေါင်းအစားစိတ်ကူးစိတ်တမ်းတွေရှိနေတယ်ဆိုပါတော့အဲ့ဒါတွေအကုန်လုံးကိုမင်းယူငါမှဘယ်သူ့ကိုမှမချစ်ရသေးတဲ့နှလုံးသားအစ်စ်တစ်ခုရှိနေတယ်ဆိုပါတော့အဲ့ဒါကိုလည်းမင်းမင်းယူငါဖောက်ခဲ့ပြီးသမီးကလမ်းအားလုံးပေါ်မှာမင်းလျှောက်သွားငါရတဲ့ရတဲ့သမီးကလောကရဲ့ပိဆက်ခြင်းတွေကိုလည်းမင်းယူ ငါ့ကိုဥညွတ်ဂုံပြုမဲ့တစုံတစ်ယောက်ရဲ့ဥကောင်းကိုလည်းမင်းပဲပုတ်သက်မင်းပဲမြင့်မြတ်နိုင်ပါစေအဲ့ဒီငါလက်ဆောင်တွေအလုံးဟာတစုံတရာတန်ဖိုးမနှက်ခဲ့ဘူးဆိုတာမင်းအသိပါပဲလူတချို့ကတော့မင်းဟာငုံမက်နေတဲ့အိမ်မက်လေးတစ်ခုတဲ့တကယ်တော့မင်းဟာငုံမပိုင်ဆိုင်လိုက်ရတဲ့ အပြာရောင်နေတနေပါကွယ်ငါကတော့အဲ့အမဲ့ညတွေကြာအတိတ်နဲ့အနာဂတ်ကိုစာသွင်းရင်မျောလင်းခြင်းအိမ်မက်တွေနဲ့အိမ်မက်ရဲ့ရာဇဝင်နေတဲ့တွေကိုအဆုံးရှုံးခံရတဲ့လူတယောက်ပါတို့တဦးနဲ့တူပေါင်းစည်းညီညွတ်ခဲ့ဘူးရဲ့တို့တဦးကိုတဦး အယူအမူလေးမျက်ကြည့်ညိုခဲ့ဘူးရဲ့တို့တူအပေါ်တူပေးဆက်မှုနဲ့ရယူခဲ့ဘူးရဲ့အခုတော့အဲ့ဒီတရားတွေဘယ်သူမှကြောင်းဝင်မတော့ရှက်ပဲတစိမ့်လူဝေးကွာခဲ့ကြပေါ့သူဝတ်ထားတဲ့အရေကုန်ကိုသူစွန့်ခွာရတဲ့အခါမြင့်တမြတ်ဆိုတာကတော့ မွေးတကောင်လိုမပျော်ရွှင်နိုင်ဘူးပေါ့အာနာစရာမလိုပါဘူးကွယ်ငါပိုင်ဆိုင်တဲ့လောကရဲ့ပြည့်ညက်မှန်သမျှနဲ့ငါအတွေးတွေအားလုံးကိုလည်းမင်းပဲပိုင်ဆိုင်ခဲ့ပြီမဟုတ်လားဟင်းမင်းပြင်တွေကိုတော့ငါကိုယ်တိုင်ပဲပိုင်ဆိုင်သေးပါလေပိုင်ဆိုးဝေး